လူလောကမှာမွေးလံတဲ့ပုဂ္ဂိုလ်မသေးဘူးဆိုတာရှိဘူးတဲ့သိကြပါသေးဘယ်လိုပဲဖြစ်ဖြစ်မသေးတယ်လို့ရှိသို့တော်လေဗမာပြည်မှာကြည်နေဓာတ်လုံးရေစင်တောက်တာတို့ဖိုးထိုးတာတို့အဲ့ဒီလှုပ်ပြီးတော့ဝိဇ္ဇာစောကြည်နေမသေးဘူးလို့ထင်ပြီးလုံနေချာမြတ်စွာဘုရားစကားအရာဆိုရင်သိခြင်းတရားကိုကာကွယ်နိုင်တဲ့ဤဆိုလောကမှာမရှိဘူးဘာပြင်းမှာတော့အရှင်အတွက်တို့အသေးအတွက်တို့လုံနေချဒါယုံကြည်ချက်တစ်ခုသာဖြစ်မယ်နော်အဲ့တော့အသေးတဲ့ပုဂ္ဂိုလ်ဆိုတာမရှိဘူးတော့မသေးတာတော့မဟုတ်သေးသွားတာသေးသွားတာဥပဒေသူတို့ကအရှင်အတွက်တို့အသေးအတွက်တို့လုံနေချတာသေးပြန်တော့လည်းထွက်သွားတယ်လို့ပြောတာဘယ်သူပဲဖြစ်သေးရင်တော့ထွက်သွားမှာပဲလေပါထွက်တော့အသက်ထွက်သွားတာပဲအဲ့တခုတော့သစ္ဆုံးခြင်းဟာဘဝကိုဆုံးသက်တာတစ်ခုပဲဖြစ်တယ်ဗောအဲ့တော့ဘယ်နည်းနဲ့မှလူဘဝမသိအောင်ကြိုးစားလို့မရဘူးဆိုတာဒါပြောပြတာနော်နတ္ထိသာတ္တအမရဏသာတ္တလူဘဝမှာမွေးဖွားလာပြီဆိုလို့ရှိရင်အမရဏမသိဘူးဆိုတာနတ္ထိဘယ်တော့မှမရှိဘူးမရှိနိုင်ဘူးတဲ့အာနော်မြတ်စွာဘုရားလူစိတ်တက်ကိုပိုင်နိုင်ပြီးတော့ကိရိတာအညစ်အကြေးတွေကိုဖယ်ရှားလို့စိတ်ကိုပိုင်နိုင်တဲ့ပုဂ္ဂိုလ်တောင်မှပဲသက်ရှစ်ဆယ်ကျပြိဋိဘံဆံသွားတာပဲလေပြိဋိဘံဆံ